ကြီးမြတ်ဆုံးတော့ဖခင်ဒီနေ့ကိုရဲရှေ့မှာအရာခတ်တင်ဟာဒူထောက်ဝင်ခံရပါတယ်ကိုရောကိုရောမတပါအချားတော့ဖခင်မရှိပါဘူးပါကိုရောကတည်းကတမန်တော်လုံးသားကိုထိန်းချုပ်နိုင်တော့အိုးဆိုးတော့အရှင်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်တမန်တော်လုံးသားတစ်ခုလုံးကိုဒီနေ့ကိုရောအရှင်မှာချထားတယ်ပါတော်တော်ရှိတန်ကိုလက်ခံပေးတယ်ဖခင်ဒီနေ့ကိုရဲရှေ့မှာဝန်ခံရှိခိုးပါတယ်ပါဟာလေလုယာကိုရဲနာမတော်မင်္ဂလာရှိပါစေ။ဟောဂါ ဟာလေလုယာ ဟောလေဂါ we welcome you here lord jesus show me your glory oh lord Come on.
ရှင်တော်ဖရာကြည်မြတ်တဲ့ဖရာကိုရဲ့မျက်မှောက်တော်ထဲမှာကိုရဲ့ကြည်မြတ်ခြင်းကိုမြင်ရလို့ယေရှုတနေကိုတော်ဟာလေလုယာအနိုင်မဲ့သောကျွန်တော်ဖရာတရှင်တော်ဖရာ Oh we want more we want moreဒီနေ့ကရမျက်နှာတို့ကိုသာပြေဖူးတွေးချင်ပါတယ်။တခြားရာတွေကိုသာသမို့စိတ်မဝင်စားဘူးကွာ။သရှင်တော်ဖရာကရောထဲကနေလာတဲ့ယာကုဘသာသမို့မျှော်လင့်နေ။ကရောထဲကနေစီးစင်မဲ့ယာကုဘသာသမို့တောင်းတတယ်။ကရောကိုပဲစောင့်မြဲချေပါ။ကိုနဲ့ချစ်ချင်ဝရချင်းကိုပဲသာသမို့မမောပါရပါ။ဟာလေလုယာ시진고이냐마타위튼샤바오할렐루야단신의그래면마우도레마다미테욕친스라이고